အားလုံးပဲမင်္ဂလာပါကျွန်တော်နာမည်အောင်လည်ဦးဖြစ်ပါတယ်အခုကျွန်တော်တို့ကြည့်မဲ့ဗီဒီယိုလေးကတော့ကျွန်တော်မရှင်းပြတော့ပါဘူးကျွန်တော်တို့တခါတည်းတွားရအောင်ရေစာတစ်လေးစီကဲတို့မဲ့ရေစာတစ်လေးစီမနေ့ပြန်တော်တော့မယ်တဲ့စာမချင်းမရှိဘူးရှူရှူအာဆေးရအဲ့လိုမျိုးကြီးလာတိုက်တာလားဖြိုတတ်ရမှာလားလက်ရှိနေအောင်မဟုတ်တိုင်းဘာလဲနေမလားမအားလို့ဆေးရအားလို့ပြထားထားရတာတော့ဆရာလေးကမမမတင်ကိုတဲ့ညီတော်ငါ့ကိုဂိမ်းဆိုင်တော့ဘူးငါအိမ်မှာမနေတော့ဘူးငါခိထက်တော့ပဲညီတော်ငါမနေတော့ဘူးငါသွားပဲမင်းဖန်ကစပြီးတော့ငါရီးစားတက်ထားတော့ပဲငါသွားမယ်ငါရီးစားတက်လေးစီသွားမယ်ပြောနေတယ်သွားဆရာမလားသွားတက်ပြီးမှအမတက်ပြီးမှဟုတ်ပြီလားမောင်တို့စနေတော့နာဟိုနင်းတို့ကဒီလိုက်ထားခဲ့တာလားပြောပေးပြောပေးအဲ့လိုလေလုံးပေးချင်တော့လုံးပေးမှာပါလုံးပေးချင်တော့ဘူးလုံးပေးမှာလုံးပေးနေတော့လုံးပေးမှာတောက်ပေါ့ပေါ့မှာတောက်ဘူးရှင်မြောင်းမြောင်းရှင်ဒီဆိုးသွားရုံးညီမအင်းဆိုးညီမပြန်ချောရပြောတယ်နင်းလေတိတ်ချရရနဲ့တိတ်လာတောက်တော့သွားနင်တို့စေးတယ်ငါပြာလေးနဲ့ရေးသူတောက်တော့တောက်ပါနော်ငါဒီလောက်ကလေးငါရက်ရက်တူတူလေးငါခီးထပ်ပြတာလားနင်တို့ကငါပြန်လာတဲ့ချိန်တည်းတော့ငါဒီမဆိုင်ချင်ဘူးဆိုရင်အပါတော့ဒီမှာနေနေတော့မှာလေဆိုင်ပါပါအဲ့လိုနေနေတော့ဦးလေဒီစက်လေးစီသွားတော့ဒီတော့ထမင်းလည်းလာမကျွေးဦးနေတယ်ညနေကအခုကျွေးမှာအခုငါချက်နေလားငါရေးကျွေးလားကျွေးချက်နေငါချက်နေနေချက်လိုက်ပြီနေနေချက်နေမှာတော့ဆောင်းနဲ့နေခါချောင်းမှာကမတ်တက်ခါချောင်းနေနေလားစနုံးမုံနေနေနေတော့ငါစနုံးမုံနေနေစားချက်နေတယ်စမ်းချက်မုံလေးပဲနေလားစမလာလေးနော်မောင်ကြီးရဲ့ဖန်နဲ့လည်းရိုးရိုးတက်တော့တမားချက်တာမတက်စတိကနဲ့ဟင်းစီရပိုင်းနော်ဟုတ်ကဲ့နင်မဝယ်တော့ချောင်းခါးလေးမျိုးလေးစားချင်တာတော့ကောင်းတယ်နော်ဘယ်တော့ရောမှာလဲဆိုတော့ဆိုင်နောက်ချက်လာပြောချက်တယ်ချက်ဘူးဟာချက်တယ်ဟာချက်တာချက်မအောင်နဲ့ဟာသိဘူးနင်ကောင်မချက်လို့လေဒီကောင်ပြင်လာလေကကြီးရပြင်လာတာကိုတည့်ရတာနဲ့ချစ်လို့မလို့ပြန်လာတာပေါ့ကျွန်မလည်းမချစ်ဘူးကကြာကျွန်တော်မနေ့ပြန်သွားတာဒီလိုမေးကြတယ်ဗကြာမိပြန်လာတော့တော်တော်မေးရတယ်ဗမေးရင်းနဲ့မမကြည့်ရတယ်ကျွန်မကိုလည်းဖုန်းဆက်ပါအောင်နဲ့ကျွန်မဆိုတော့ကျွန်မကိုလည်းဘာလို့ပြန်လာလဲကျွန်တော်မချစ်ဘူးလေကောက်ဖြစ်တာလေမဟုတ်ပါဘူးနင်ကဖြစ်တာလားဟုတ်နင်ကဘယ်မှမဆိုင်တော့တာဆိုင်မှာအောင်ဆိုင်ဘူးနင်ကစေးလာမတိုက်ဘူးသမီးလာမကြည့်ဘူးအခုတိုက်တယ်လေသမီးလာကြည့်လိုက်မှာတက်ทำไมอ่ะงาตุเล็งงาบ่องตัดตัวไอ้ตัวนี้ซึนไม่ต้าတော့มันจะมาต้าอ่ะครับโอเคโอเคงาบ่องตัดตัวไอ้ตัวมางาบ่องตัดตัวไปแล้วไม่ซ่าတော့อุ๊ยแหละทีนี้โอเคๆๆเดี๋ยวว่าแล้วอารมณ์บ๊ายบาย